မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့မေလ29ရက်နေ့ဗုဒ္ဓဘုရားနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ဂျာကာလာပြည်သူ့ရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရတဲ့ USDB ကိုယုံကြည်စိတ်ချစွာရောင်းဝယ်နိုင်ဖို့နိုင်ငံတကာငွေကြေး application ဖြစ်တဲ့ Binance နဲ့ Bizkit ကိုအကောက်ဖွင့်အသုံးပြုနိုင်ပြီဆိုတဲ့သတင်းစလင်းကြီးမြို့မှာအကြံဖက်ရေစကန်ကရဲတပ်သားတအူလက်နက်နဲ့တူလင်းဝင်လာလို့ကြက်သိန်းတရာချင်းမြင်ခဲ့တဲ့သတင်းမရန်ကုန်မြို့နယ်ကအကြံဖက်ရေစကန်ကိုရန်ကုန် UG တွေကမြို့ပြစစ်စင်ရဲ့ဖြစ်ဖြတ်အားပြင်းပုံးနဲ့တိုက်ခိုက်ခဲ့တဲ့သတင်းပအိုဒေတာမှာဖုံးတော်ကြီးအကြောင်းတွေကိုအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးနဲ့ပြစ်ခတ်ဖျက်ဆီးနေတယ်လို့ PNN ထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံပါသာပေါင်းစုံပါဝင်တဲ့ဆီယနာရှင်ဒေါ်လန်ဆနာပြလူတူတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရတဲ့သတင်းမှာမြန်မာညီညွတ်ရေးဆိုရာဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးဆယ်မြင်းဆောင်2024ကိုမေလ28ရက်နေ့နေ့လယ်တနားရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအတွေ့အေးမှုအဖွဲ့ဝင်ပညာရေးကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုမှအဖွင့်မှားစကားပြောကြားခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုမေးမြန်းခဲ့ကြရာဝန်ကြီးဌာနတည်တည်ရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုပြည်သူ့ဝန်ကြီးဒေါက်တာဇော်ဝေဆိုးမဦးဆောင်ကအမြဲတမ်းတွေ့ဝင်များဒုတိယအတွင်းဝင်များတွဲဖက်အမြဲတမ်းတွေ့ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းကမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြပါတယ်ဆက်လက်တင်ဆက်ပေးမှာကတော့ USDT ကိုယုံကြည်စိတ်ချစွာရောင်းဝယ်နိုင်ဖို့နိုင်ငံတကာငွေကြေး application ဖြစ်တဲ့ Binance နဲ့ Bizkit ကိုအကောက်ဖွင့်အသုံးပြုနိုင်ပြီဆိုတဲ့သတင်းမှအကြမ်းဖက်စစ်ကောင်စီရဲ့ညံနှိမ့်စွာထိန်းချုပ်မှုအောက်ကငွေကြေးဖောင်းဖောက်မှုတန်ကိုကာကွယ်ဖို့ကုန်သွယ်မှုငွေပေးချေမှုဆိုင်ရာဝန်ဆောင်မှုလုပ်ငန်းများအားကောင်းမွန်စွာလည်ပတ်နိုင်အောင်နိုင်ငံတကာငွေကြေး application ဖြစ်တဲ့ Binance နဲ့ Bizkit Wallet ကိုအကောက်ဖွင့်ချိတ်ဆက်ဆောင်ရွက်နိုင်ပြီဖြစ်တယ်လို့ຫນွေဦးဘဏ်ကအတည်ပြုထုတ်ပြန်ထားပါတယ်။မြို့သားညီညွတ်ရေးဆိုရကတရားဝင်ခွင့်ပြုထားတဲ့ USDT ကိုယုံကြည်စိတ်ချစွာရောင်းဝယ်နိုင်ဖို့အတွက် Binance နဲ့ Bizkit အကောက်ဖွင့်အသုံးပြုနိုင်အောင် Cold Crypto Studio နဲ့ Crypto Nova ကိုဆက်သွယ်နိုင်တယ်လို့ຫນွေဦးဘဏ်ကဆိုပါတယ်။USDB နဲ့အတူငွေကြေးဖောင်းဖွားမှုတန်ကာကွယ်နိုင်မှုပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ17ရက်နေ့ကစီမံကိန်းဗန်နရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့အမိန့်ကြော်ညာစာအမှန်၄မြင်းဆောင်2021အရပြည်တွင်းသုံးစွဲမှုအတွက် USDT ကိုတရားဝင်အသိမှတ်ပြုကြောင်းမြို့သားညီညွတ်ရေးဆိုရာကကြေညာခဲ့ပြီးဖြစ်ပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဆလင်းကြီးမျိုးမအကြံဖက်ရဲစကန်ကရဲတပ်သားတအူလက်နက်နဲ့အတူအလင်းဝင်လာလို့ကြက်သိန်းတရာချင်းပြင်ခဲ့တဲ့တွင်မောင်းစကိုင်းတိုင်းဆလင်းကြီးမျိုးနဲ့အကြံဖက်စစ်တဲ့လက်အောက်ခံမျိုးမရဲစကန်ကလုံတဲ့တနစ်ခွဲကျော်ရှိတဲ့ရဲတပ်သားတအူဟာလက်နက်နဲ့တကွာအလင်းဝင်ရောက်လာတယ်လို့ကြက်သိန်းတရာချင်းပြင်လိုက်တယ်လို့ရမပင်ခရိုင်တရင်16ကထုတ်ပြန်လိုက်ပါတယ်အကြမ်းဖက်စစ်ကောင်စီအကြီးအကဲအစစ်စင်ရဲ့ရိုင်းနဲ့ညှဉ်းပန်းမှုကိုတိမခံနိုင်တော့တဲ့အတွက်မေလ26ရက်နေ့မှာရင်းမပင်ခရိုင်တရင်16တက်ခွဲ4ဆလင်းကြီး Revolution Eagle အဖွဲ့စီထံအလင်းဝင်လာခဲ့တယ်လို့ဆိုပါတယ်အလင်းဝင်ရဲတပ်သားဟာကိုထူးကောင်းဆက်ဖြစ်ပြီးသူနဲ့အတူ G3 တလက် 7.62 G15 တောင်း G ပေါက်တစ်ခုပါလာလို့ငွေကျပ်သိန်းတရာချင်းမြင်ခဲ့တယ်လို့ရင်းမပင်ခရိုင်တရင်16ကဖော်ပြထားပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့မယန်ကုန်းမြို့နယ်ကအကြမ်းဖက်ရဲစခန်းကိုရန်ကုန် UG တွေကမျိုးပြစီရေးအဖြစ်နဲ့ဖျက်အားပြင်းပုံနဲ့တိုက်ခိုက်ခဲ့တဲ့သတင်းမှရန်ကုန်တိုင်းမယန်ကုန်းမြို့နယ်ကဘာအေးရက်ကွယ်စတော်အိမ်ယာဝင်းမှာရှိတဲ့အကြမ်းဖက်ရဲစခန်းကိုရန်ကုန် UG ခေါ်လန်စစ်ကြောင်းကမျိုးပြစီရေးအဖြစ်နဲ့မနေ့ကတိုက်ခိုက်ခဲ့တယ်လို့သိရပါဗျ
အကျန်းဖက်စစ်ကောင်စီတပ်သားတွေဝင်ရောက်တက်ဆွဲနေတဲ့ရန်သူရဲစခန်းကိုမေလ28ရက်နေ့မနက်9:45မိနစ်မှာဖျက်အားဖြင့်ဘုံးတွေနဲ့ထိရောက်စွာတိုက်ခိုက်ခဲ့တယ်လို့အတည်ပြုထားတာပါဒီတိုက်ခိုက်မှုမှာရန်သူတပ်သားတွေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြေပြင်သတင်းတွေအရအတည်ပြုနိုင်ခဲ့ပြီးတော့ရန်ကုန် UG ခေါ်လန်းအနေနဲ့လည်းဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်ရန်ကုန်တို့ချီ IOC စစ်ကြောင်းရဲ့မြို့ပြစေရဖြစ်ရန်ကုန်ဖက်ဒရယ်အာမီ YAF Ghost Army တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တဲ့ဆိုတာနဲ့မြို့ပြ UG ရဲဘော်တွေအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်ထမံတင်ဆက်ပေးခြင်းတဲ့တွင်ကတော့ပအိုးဒေတာမှာဖုံးတော်ကြီးကြောင့်လေးကိုအကျန်းဖက်စီကောင်စီကလက်နက်ကြီးနဲ့ပြစ်ခတ်ဖျက်ဆီးနေတယ်လို့ PNN ထုတ်ပြန်လိုက်တဲ့တွင်မှာပအိုးဒေတာမှာဖုံးတော်ကြီးကြောင့်လေးကိုအကျန်းဖက်စီကောင်စီကလက်နက်ကြီးနဲ့ပြစ်ခတ်ဖျက်ဆီးနေတယ်လို့ပအိုးမျိုးသားလွမြောက်ရေးတပ်မတော် PNN မှထုတ်ပြန်လိုက်ပါတယ်အကြံဖက်စစ်ကောင်စီတပ်ကပအိုးဒေသရှိပြည်သူတွေရဲ့အိုးအိမ်စီစဉ်တွေကိုဖျက်ဆီးနေတဲ့အပြင်ပြည်သူတွေအထောက်အမြတ်ထားတဲ့ဖုံးတော်ကြီးအကြောင်းတွေကိုလည်းဆက်လက်ပြစ်ခတ်ဖျက်ဆီးနေတယ်လို့ဆိုပါတယ်။စီဆိုင်မြို့နယ်နောင်ကျော်ကျေးရွာကိုအကြံဖက်စစ်ကောင်စီတပ်ကမေလ28ရက်နေ့မနက်ပိုင်းတွင်လက်နက်ကြီးနဲ့ပြစ်ခတ်ခဲ့တာကြောင့်ဖုံးတော်ကြီးအကြောင်းအတွင်ရှိတိမ်ကျောင်းဆောင်ကိုထိမှန်ခဲ့ပြီးတိမ်ကျောင်းဆောင်ပျက်စီးသွားတဲ့အပြင်လူနေအိမ်တစ်လုံးမှာလည်းထိခိုက်ပျက်စီးခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်ပြည့်ဖြတ်ချိန်မုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်မပင်မျိုးနဲ့ရဲ့နောက်ပြန်မလဲခြေတီတော်လိုင်းရဲ့တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဒေါ်လန်ပြည်သူတွေက China.Trying to Operate Myanmar 1 Myanmar MC Copper Limited ဆိုတဲ့စာသားကိုကန့်ဆွက်ပြီးအကြမ်းဖက်စစ်တဲကြာရှုံရေးဟစ်ကျွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။စကိုင်းတိုင်းရှင်မပင်ဆလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်း1121ရဲမြောင်အဖြစ်ဒေသတွင်းတပိတ်အင်အားစုတွေနဲ့ပူးပေါင်းကဆီယနာရှင်စန့်ကျင်ရေးတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဒေါ်လန်ပြည်သူတွေကဆီယနာရှင်စနစ်အမြန်ဆုံးကြာဆုံးပါသည်။ပြည်သူရေတော်ပုံမုတ်ချအောင်ရမီအောင်လန်လွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းအောင်လန်လွှင့်မီရွှေကြီးတပိတ်စစ်ကြောင်းကဲတင်ရှင်မရှာတို့ကျေးရွာတပိတ်စစ်ကြောင်းသွေးမအေးတဲ့ရွှေနွေသေးတပိတ်စစ်ကြောင်းရင်းမပင်ဆလင်းကြီးရွာပေါင်းစုံတပိတ်ဦးဆောင်ကော်မတီစတဲ့စာသားတွေကိုကင်ဆယ်ပြီးကျွေးကြော်ဆန္ဒပြခဲ့ကြတာပါ။ရင်းမပင်မျိုးနဲ့မြောက်ချမ်းကျေးရွာများတပိတ်ကဒီကနေ့မှကျန်းဖက်စစ်တဲ့ကြာရှုံရေးဖြစ်နေခြိတဲ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရင်းမပင်မျိုးနဲ့မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကျန်းဖက်စစ်တဲ့ကြာရှုံရေးဟစ်ကျွေးမှုတွေနဲ့ခြိတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဆန္ဒပြတော်လှန်ပြည်သူတွေကနယ်မြေမငြိမ်သက်မှုတွေကြားရကြပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေတာပါ။ဒါကတော့မေလ28ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။